အခုဆိုလို့ရှိရင်တန့်စင်အောင်စေကြောထားတဲ့အမဲသားကိုကိုလိုအပ်တဲ့အတုံးအနေထားလေးကိုစပြီးတော့တုံးပါမယ်ကျမတို့ဒီမှာအနေတော်ထုံးလေးပဲတုံးနေနော်အစပြီးတော့အသားကိုအရသာနေပါမယ်ပထမဦးဆုံးစားထည့်ပါမယ်ပြီးရင်ဒါကတော့စနွင်းထည့်တာပါပြီးရင်ဟွန်တာချီငါးမှုန့်ထည့်ပါမယ်ဒီလိုအရသာမှုန့်တွေကိုမကြိုက်ဘူးဆိုရင်မထည့်ပဲလည်းရပါတယ်เนาะကျွန်မကတော့ဟွန်တာချီငါးမှုန့်ကိုသုံးထားပါတယ်ပြီးရင်ဒါကတော့ fish salt ငါးငပြာရည်ကိုထည့်ပါမယ်ပြီးပြီဆိုရင်တော့နှက်ဆက်အောင်နေပေးပါမယ်ရှင်စီထည့်ပါမယ်စီကိုပူလာပြီဆိုရင်ပထမဦးဆုံးကျွတ်သွန်ပြူထည့်ပါမယ်ကျွတ်သွန်ပြူလေးနွမ်းလာပြီဆိုလို့ရှိရင်တော့ကျွတ်သွန်နီးထည့်လို့ရပါပြီပြီးပြီဆိုလို့ရှိရင်စနွင်းလေးထည့်ပါမယ်ကျွတ်သွန်နီးနည်းနည်းလေးနွမ်းလာပြီเนาะအဲ့လိုမျိုးအချိန်မှာစနွင်းလေးမှုတ်လေးထည့်မယ်အရောင်လေးလည်းပို့လှမယ်အနံ့လေးလည်းမှွေမယ်เนาะအရောင်တမုတ်ထည့်ပါမယ်ဓမ္မခမင်းဟင်းလေးချက်တဲ့အချိန်ကျရင်အရေးအကြီးဆုံးကစီတက်တဲ့အချိန်ပဲเนาะစီတက်တာကောင်းမှုလိုပါတယ်ချက်သွန်လေးကောင်းကောင်းလေးနှုံးဤသွားမယ်ဒီလိုမျိုးရောင်တမှုတွေပါလေးထည့်ပြီးပြီဆိုလို့ရှိရင်လည်းစီနာနာတက်ပေးဖို့လိုတယ်ဓမ္မခမင်းဟင်းရဲ့အဓိကကတော့เนาะစီတက်တဲ့အချိန်ပဲကဲဒီလိုမျိုးချက်သွန်လေးကောင်းကောင်းနာနာလေးလုံးပြီးသွားပြီကျွန်တော်ဒီလိုမျိုးအနေထားလေးရပြီဆိုလို့ရှိရင်เนาะဒါအကိုထည့်ခြင်းနဲ့အသားကိုထည့်လို့ရပါပြီဒါကျမတို့အမဲသားရင်ချက်တဲ့အတွက်အမဲသားထည့်လို့ရပါပြီတသားဟင်းချက်တဲ့အချိန်ပဲဖြစ်ဖြစ်ဝတ်သားစီပြန်ချက်တာမျိုးအမဲသားစီပြန်ချက်တာမျိုးဆိုရင်စီတက်တဲ့ပုံစံကဒီလိုမျိုးပေါ့နော်စီနာနာလေးတက်ပေးဖို့လိုအပ်ပါတယ်ပြီးပြီဆိုရင်ရေထည့်မလောဖို့လေးလိုတယ်နော်ဒီအချိန်မှာရေမထည့်သေးဘူးအသားနဲ့စီလေးနဲ့ကျွတ်သွန်နဲ့လုံးသွားအောင်လုပ်ပြီးပြီဆိုရင်အဖုံးလေးအုပ်ထားပြီးတော့သူ့ရေသူပြန်ပြီးတော့ခန်းသွားတဲ့အထိပေါ့နော်အသားတွေအရောင်ပြောင်းသွားတဲ့အထိစောင့်မယ်
အရောင်ပြောင်းသွားပြီကောင်းကောင်းလုံးသွားပြီနော်ဒီလိုအချိန်မှာရေထည့်ပါမယ်ရေထည့်တဲ့အခါမှာလေအများကြီးနော်ဘောင်းပင်လန်းအောင်ထည့်စရာမလိုဘူးနော်ဒီကသားတွေကနူလဲနူလာဆိုတော့ရေကိုနည်းနည်းလေးပဲထည့်မယ်ရေထည့်တာများသွားရင်အဲ့ဒီရေတွေကပြန်ထုတ်ဖို့မလွယ်တော့ဘူးเนาะအဲ့တော့ရေကိုနည်းနည်းချင်းထည့်မယ်ပြန်ပြီးတော့ခံသွားတဲ့အချိန်မှာကိုလိုချင်နဲ့အနူအေးအေးပေါ့เนาะရပြီလားကိုကြည့်မယ်ဒါမှမဟုတ်ရေတွေအများကြီးထည့်ပြီးရင်တော့ပြန်ထုတ်လို့မရတော့ဘူးเนาะဘုံလေးဖွင့်ပြီးတော့เนาะငွေကြည့်ကြည့်မယ်ဒါဆွမ်းနာ frozen တင်ရင်ဒီเนาะဒါကိုရေနဲ့ဆင်အောင်ဆေးကြောထားမယ်အခုဆိုရင်အမဲသားကနူးဖို့လိုသေးတယ်เนาะကျမတို့အတွက်တော့ဒါနူးဖို့လိုနေသေးတယ်ဆိုတော့ရေလေးနည်းနည်းထပ်ထည့်ပါမယ်မဲသားကကိုလိုချင်တဲ့အနေလေးရပြီဆိုလို့ရှိရင်เนาะဒညင်းလေးထည့်လိုက်ပါတော့မယ်ပြီးရင်မဲသားလည်းပို့ပြီးတော့ဤသွားအောင်ဒညင်းသီးလည်းဤလေးဖြစ်သွားအောင်လို့ဒါဒီနည်းနည်းထပ်ထည့်ပါမယ်ဒညင်းသီးကသူက frozen လာတယ်ဆိုတော့သူကပြုတ်ပြီးသားเนาะဥစားနူးအောင်ပြုတ်ထားပြီးသားတကယ်လို့ကဒညင်းသီးအစိမ့်နဲ့ချက်မယ်ဆိုလို့ရှင်เนาะဒီမှာလည်းပြုတ်ပြီးတော့မှထည့်တာကိုပို့ပြီးတော့အားပေးပါတယ်เนาะဆိုရင်အသားတွေလည်းနှုတ်ပြီးသွားပြီဒီနည်းနည်းလေးလည်းပြီးသွားပြီစီလည်းပြန်ပါပြီနော်ဒီချိန်မှာအရသာကိုမြည်ပြီးတော့ကျင်လို့ရပါတယ်နော်ကိုကြိုက်တဲ့အရသာအပေါ့အမြင်တုံးလုံးကျင်လို့ရပါပြီနော်ကဲအခုဆိုလို့ရှိရင်တော့အရသာရှိတဲ့မဲသားနဲ့ဒီနည်းလေးစီပြန်လေးတာပါပြီကဲရတာရှိတဲ့နေ့လည်စားလေးကိုမိသားစုတွေအတွက်ပြင်ဆင်ပေးလိုက်ကြရအောင်နော်ချက်ရတာလည်းလွယ်ကူတယ်ချိန်လည်းများကြီးပေးစရာမလိုဘူးအရသာရှိတဲ့မိသားစုထမင်းဝိုင်းလေးကိုအလွယ်တကူပဲဖန်တီးလို့ရပါတယ်နော်မြဲတဲ့နေ့စူးစမ်းပြီးတော့ချက်ပြပေးသွားပါမယ်လွယ်ကူရွှေရှင်းမယ်အရသာရှိမယ်ဟင်းလေးကိုချက်ကြည့်ဖို့အတွက်ကိုကျမရဲ့ channel လေးကို like and subscribe လုပ်ပေးထားပါဦးနော်မြဲတဲ့ဗီဒီယိုအသစ်ကလေးတွေကိုမြင်ရဖို့အတွက်ကို notification bell လေးကိုလည်းနှိပ်ထားဖို့မမေ့ပါနဲ့နော်ကြည့်ရှုနေတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ပျော်ရွှင်ချမ်းမြေ့ကြပါစေရှင်